မင်္ဂလာပါရှင်။နိုဝင်ဘာလ9ရက်နေ့မနက်ပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မယွန်းရက်ဒီပါရှင်။မုန်တိုင်းသတင်းခန့်မှန်းချက်အနေနဲ့ကတော့ဒီကနေ့မနက် 9:00 နာရီခွဲအချိန်တိုင်းတာကြဲရဘင်္ဂလားပင်လယ်ော်အရှေ့အလယ်ပိုင်းနဲ့၎င်းနဲ့ဆက်စပ်နေတဲ့ဘင်္ဂလားပင်လယ်ော်အရှေ့တောင်ပိုင်းမှာဖြစ်ပေါ်နေတဲ့အားကောင်းတဲ့မုန်တိုင်းငယ်ဟာပုံမှန်အားကောင်းလာပြီးတော့ဆိုင်ကလုန်းမုန်တိုင်းဘာဘက်ဖြစ်ကိုရောက်ရှိလာခဲ့ပါတယ်။အဲ့ဒီဆိုင်ကလုန်းမုန်တိုင်းဟာအိန္ဒိယနိုင်ငံမာယာဘန္တာမြို့ရဲ့အနောက်မြောက်ဘက်မိုင်220ခန့်ပရာဒစ်မြို့ရဲ့တောင်အရှိတောင်ဘက်မိုင်415မိုင်ခန့်ပတိမ်မြို့ရဲ့အနောက်တောင်ဘက်မိုင်360ခန့်ဂွားမြို့ရဲ့အနောက်တောင်ဘက်မိုင်380ခန့်အကွာပင်လယ်ပြင်ကိုဗဟုပြုနေပါတယ်။လက်ရှိအချိန်ထိခန့်မှန်းချက်အရအဲ့ဒီမုန်တိုင်းကမြန်မာနိုင်ငံဘက်ကိုဝင်ရောက်နိုင်ခြင်းမရှိသေးတဲ့အတွက်ကြောင့်အဝါရောင်ဆင်သတ်မှတ်ထားရလို့မိုးလေဝသနဲ့ဇလဘေးကညွှန်ကြားမှုဦးစီးဌာနကနေထုတ်ပြန်ကြေညာထားပါတယ်။မုန်တိုင်းရဲ့အခြေအနေကြောင့်မြန်မာနိုင်ငံမှာရှိတဲ့ဒေသအတော်များများမှာမိုးရွာဖို့အလားအလာရှိနေတယ်လို့ခန့်မှန်းထားပါတယ်ရှင်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ထဲမှာတော့တိမ်အသင်တဲရနေတိမ်ထူရနေရကိုတွေ့ရပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြဝကျွန်းမော်ဒေသတွေနဲ့ကမ်းရိုးတန်းဒေသတွေတောင်ပိုင်းဒေသတွေမှာတိမ်ထူရနေပြီးတော့ကြံဒေသတွေမှာတော့တိမ်အနှဲငယ်ဖြစ်ထွန်းနေရကိုတွေ့ရပါတယ်ရှင်။ဆက်လက်ပြီးတော့လေတိုက်ခတ်နိုင်မှုခံမှန်းချက်တွေအနေနဲ့ကတော့မြဝကျွန်းမော်ဒေသတွေမုတ်တမာကွေမွန်နဲ့တနင်္လာရီကမ်းရိုးတန်းဒေသတွေမှာလေတိုက်နှုံးနေရတနအာရုံမိုင်40ရာနေ45မိုင်နှုန်းထိတက်ခတ်နေပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမှန်းချက်တွေကတော့စစ်တွေ၊မကွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံ၊ဓာဝယ်စတဲ့တောင်ပိုင်းဒေသအားလုံးဒီဘက်မှာမိုးရွာဖို့အလားအလာရှိနေပါတယ်။မကွေ၊ပဲခူး၊ရန်ကုန်နဲ့ပသိမ်မြို့တွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးတော့ကြံ့နေသားတွေမှာတော့နေရာကျကျရနေနေရာစစ်စစ်မိုးရွာတော့နိုင်ပါတယ်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့ဒီနေ့အတွက်ခံမှန်းချက်တွေကတော့မြကြီးနားမှာနေသားနိုင်ပါတယ်။ဟာခါ၊မုံရွာ၊မန္တလေး၊လာရှိုး၊တောင်ကြီး၊ဟဲဟိုတိုင်းတုံလိုက်ကောစရဲမြောက်ပိုင်းဒေသအားလုံးမှာလည်းမိုးရွာဖို့အလားအလာရှိနေပါတယ်။နေရာကွက်ကြားကနေနေရာစစ်စစ်မိုးရွာသွန်းနိုင်တဲ့လုပ်ခန်းမှန်းထားပါရရှင်။မိုးအချိန်ခန့်မှန်းချက်ဒီနေ့ကတော့မြဝကျမော်ဒေသတွေ၊ကရင်ပြည်နယ်၊မွန်ပြည်နယ်တနင်္လာတိုင်းဒေသတွေမှာ80မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့ကြံဒေသတွေမှာ20မီလီမီတာကနေ40မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ညအပူချိန်ခမန်းချက်ဒီနေ့ကတော့ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်ဒေသတွေမှာ8ဒီဂရီစင်တီဂရိတ်ကနေ16ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ24ဒီဂရီစင်တီဂရိတ်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့မြမပင်လယ်ပြင်ခမန်းချက်ဒီနေ့ကတော့မြမကန်ယူရန်တျှောက်နယ်ကန်လွန်ပင်လယ်ပြင်မှာလိုင်းအသင်တင်ရနေလိုင်းကြည့်နိုင်ပါတယ်လိုင်းအမြင့်နေကတော့10ပေးရနေ12ပေးလောက်ထိမြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်မန္တလေးမြို့နယ်ဤတဝိုင်း9ရက်စာခန့်မှန်းချက်ကတော့တောက်ကြာနေမှာတရင်အသင်တင်ဖြစ်ထွန်းနိုင်ပြီးတော့ကြံနေရက်ဒီမှာတော့မိုးရွာဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်ရန်ကုန်မြို့နယ်ဤတဝိုင်းခန့်မှန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်အမြင့်ဆုံးအပူချိန်ကတော့32ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်နေပြောနဲ့ညီတို့ခမန်းချက်ကလည်းလာမယ့်9ရက်လုံးနေပြောမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့30ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။